တိုင်းရင်းသားလက်နက်ကိုင်တွေပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေအနေနဲ့လက်နက်ကိုင်လမ်းစဉ်ကိုဆွတ်လွှတ်ပြီးနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းဖို့ဖိတ်ခေါ်ကြောင်းစစ်ကောင်စီကပြီးခဲ့တဲ့စက်တင်ဘာလ26ရက်နေ့မှာကြေညာပါတယ်။ဒီလိုငြိမ်းချမ်းရေးဖိတ်ခေါ်ထားပေမဲ့နိုင်ငံအနှံ့လေကြောင်းထိုးစစ်တွေပြင်းပြင်းထန်ထန်လုပ်နေပြီးအရက်သားနဲ့စစ်ဘေးဒုက္ခတွေတေဆုံးမှုကလည်းများပြားလာနေပါတယ်။ဒါကြောင့်ဒီဖိတ်ခေါ်ချက်ဟာစစ်ဘေးဒုက္ခတွေကြုံနေရသူတွေအတွက်တော့ဟန်ပြငြိမ်းချမ်းရေးဖိတ်ခေါ်မှုသာဖြစ်တယ်လို့စစ်ဘေးဒုက္ခတွေကပြောပါတယ်။ကိုကန်တက်မတော် MMDA တင်ထားတဲ့လာရှုမြို့မှာလေကြောင်းတက်ခတ်မှုနေ့စဉ်ကြုံနေရတာကြောင့်နေရက်မပြောင်းနိုင်သေးတဲ့လာရှုမြို့ကစစ်ဘေးဒုက္ခတွေတဦးကတော့စစ်ကောင်စီရဲ့ငြိမ်းချမ်းရေးဖိတ်ခေါ်မှုကိုမယုံကြည်ဘူးလို့RFA ကိုပြောပါတယ်စီရင်စေတနာနဲ့ငင်းချမ်းစေချင်လို့ခေါ်တဲ့ဖြစ်ခေါ်မှုမဟုတ်ပေနဲ့အံပြတော်လို့ပဲချင်ပါလေတကယ်လို့ဆိုတော့စီရင်စေတနာနဲ့ဖြစ်ခေါ်ပွဲကိုလုပ်တယ်ဆိုရင်တော့ညတဲ့ညတဲ့လူလိုလာရှုမျိုးကိုပုံကျေးစရာအကြောင်းရှိဘူးပေါ့ဥဤစီစဉ်တွေအဆုံးဆုံးခံပြီးမှဒုက္ခခံပြီးပြီဆိုတော့ဒီတော်လည်းပေါ့အဆုံးဆုံးချစ်သွားပြီးအောင်မြင်အောင်ပဲလုပ်ခိုက်စေချင်ပန်းတဲ့မရောက်ပေနဲ့လမ်းတစ်ပွဲမှာချစ်သွားတဲ့အပြစ်သမားတို့မဖြစ်ခိုက်စေချင်ဘူးပေါ့လာရှုမြို့ကိုစစ်ကောင်စီကဩဂတ်စ်လ30ရက်နေ့ကနေစက်တင်ဘာလ30ရက်နေ့အထိတလအတွင်းစေချိန်ထက်မနည်းလေချောင်းကနေဘုံကျဲတက်ခိုက်တာကြောင့်နိုင်ငံရေးအကျဉ်းသားဟောင်းတအူးအပါအဝင်၃ဦးသေဆုံးပြီးအရက်သား50ကျော်ဒဏ်ရာရခဲ့ပါတယ်။ချင်းပြည်နယ်မတူမီမြို့ကစစ်ဘေးဒုက္ခသည်တအူးကလည်းစစ်ကောင်စီရဲ့ငြင်းငြင်းရေးဖိတ်ခေါ်ချက်ဟာထူးခြားမှုရှိမှာမဟုတ်ဘူးလို့ RFA ကိုပြောပါတယ်။ကျွန်တော်စီဘေးတော့ခါကျတော့အကုန်လုံးကအိမ်ပြန်ချင်တာပေါ့အကုန်လုံးငင်းချမ်းချင်တာပေါ့ဒါပေမဲ့ကျွန်တော်လည်းရှိချင်နေရတော့အလုံးကတိုက်ပစ်ချင်နေအောင်ကြည့်တဲ့တိုင်းပဲဟောဒီကောငင်းချမ်းရေးခေါ်ချင်တဲ့စကားလေးရခေါ်ရင်တော့ဟုတ်တာပေါ့အခုကအလုံးကပြတ်တုံးသွားပြီပြတ်တုံးတဲ့အချိန်မှာတို့ကနောက်ဆုံးငင်းချမ်းရေးလုပ်မယ်ဆိုရင်လည်းတို့ရဲ့ဆန္ဒတော့တို့ရှိမှအကုန်လုံးပြန်လို့ဝင်လာကြပါအဲ့ဒီလိုဖြစ်မဲ့ခါကျတော့ဘာမှမထူးဘူးလို့အဲ့လိုပဲဖြစ်နေအရခတ်တတော်ဤသိပ်ပိုက်ထားတဲ့ချခိုင်ပြည်နယ်ကမြို့တွေကိုလည်းစစ်ကောင်စီကလေကြောင်းတက်ခိုက်မှုအပြင်းထန်လုပ်နေပါတယ်အေအေထိချုပ်ထားတဲ့တန်တွဲမျိုးကစစ်ပိဒုက္ခတဲ့တူကတော့နေရပြောင်းပြန်ပေမဲ့လက်ရှိအခြေအနေတွေအရမဖြစ်နိုင်သေးဘူးလို့ RFA ကိုပြောပါတယ်။ကျွန်တော်တို့စစ်ပိချောင်းကြီးရဲ့အနေနဲ့ကတော့ဘယ်လိုပြောမလဲကအားလုံးကိုအေးအေးဆန်းဆန်းနဲ့အားလုံးကိုငင်းငင်းထန်ထန်ဖြစ်သွားစီခြင်းလဲအဲ့လိုဖြစ်သွားမှလည်းကိုယ်ရင်ကိုယ်ရောကျွန်တော်တို့ကပြန်နိုင်မှာဟုတ်မဟုတ်ရင်ကတော့ကျွန်တော်တို့ကဘယ်အချိန်တိဒီမှနေရမလဲဒီလိုပဲချောင်းကြီးပြီးတော့နေရမလဲဆိုတဲ့ဌာနကရှိတယ်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေး UNOCHA ရဲ့2024ခုနှစ်ဩဂတ်လ18ရက်နေ့ထုတ်ပြန်ချက်အရနိုင်ငံတော်ဝန်စီရေးပြိပခါတွေကြားပြည်တွင်းနေရရွှေပြောင်းရသူ3သန်းခန့်ရှိလာပြီဖြစ်ပါတယ်စစ်ကောင်စီရဲ့ငြင်းငြင်းရေးဖိတ်ခေါ်ချက်အပေါ်စစ်ပိဒုက္ခသည်တွေကယုံကြည်မှုကင်းမဲ့နေတဲ့အကြောင်းထုတ်ပြန်ချက်ရဖို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထွန်းကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေကြားတာမရှိပါဘူးခင်ဗျာ